ချိန်တော့ကိုကြီးလည်းမင်းတို့လိုပဲကွာသားချစ်ခဲ့တာနောက်ဆုံးကြတော့လေဩဟုတ်လားအင်းအင်းအင်းဆိုတဲ့စကားလေးနဲ့ပဲအဆုံးသတ်ပြီးလမ်းခွဲခဲ့ရတကယ်တော့မင်းတို့ငါတို့ဆိုတာအဝေးရနေပဲဖုန်းလေးနဲ့ချစ်နေရတာအချစ်ဆိုတာနှလုံးသားမှာတွေ့ညှိနေတာမဟုတ်ဘူးသူပြောတဲ့အရက်မှာตาเล็กคลีเนี่ยหนีจีนเนี่ยฉิ่ะตบาวะเว้ยยินเลกากูเบดูอยู่บ่แม่ไอ้ตะโกเวรณามีเตียปูโตจวนย่าร่อเมอะเต้มาดันยาตูไม่ติบาเว้ยเตียวแท้ขันธ์หลุนี่ตู้ฉิ่ะตาดิโอ不要迷惘，千年。